တမရဟောင်းဒေါ်နယ်ထရန့်ဘောသူ့ရဲ့စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးအချက်အလက်အမှားတွေပြင်ဆင်ပြောင်းလဲပြသတာကြောင့်အမှုပေါင်း34မှုနဲ့အပြစ်ရှိကြောင်းဂျူရီဖွဲ့ကဆုံးဖြတ်ထားပေမဲ့သူ့ကိုထောက်ခံသူတွေကတော့မပြောင်းမလဲပဲဆက်လက်ထောက်ခံနေကြသေးပါအခုလိုဆုံးဖြတ်ချက်ဟာအမှားယွင်းကြီးဖြစ်ပြီးတော့ထရန့်အနေနဲ့ဒုတိယသမ္မတသက်တမ်းဆက်တာဝန်ယူသင့်တယ်လို့လဲဆိုပါတယ်When he was in office for 4 years we ပထမသက်တမ်း၄နှစ်တုန်းကအခုအချိန်နဲ့လောကွာခြားပါတယ်စစ်ပွဲလောက်ကိုင်းငွေကြေးဖောက်ပွားတာနဲ့တခြားပြဿနာမျိုးစုံမှာဒါကြောင့်သူအာဏာပြန်ရစေခြင်းပြီးဒီပြဿနာတွေကိုရှင်းစေခြင်းမှာလေဂျူရီဖွဲ့ရဲ့ဆုံးဖြတ်ချက်ပေါ်ထရမ့်ကမဟုတ်မမှန်ပြောဆိုနေတာတွေနဲ့ပတ်သက်ပြီးဒါဟာ Republican Party နဲ့တိုင်းပြည်ရဲ့ပုံရိပ်ကိုထိခိုက်စေတယ်လို့တချို့ကဆိုပါတယ် There is nothing until this party Donald Trump ကိုဒီပါတီကမထုတ်ပယ်သေးဘူးဘာမှအကျိုးရှိလိမ့်မယ်မဟုတ်ပါဘူးကျွန်တော်တို့ကတော့ရွေးကောက်ပွဲပေါ်မှာယုံကြည်ပါတယ်။ဂျူရီအဖွဲ့ဝင်တွေကလည်းကိုယ်အမေရိကန်နိုင်ငံသားတွေဖြစ်တာကြောင့်သူတို့ဆုံးဖြတ်ချက်ကိုယုံကြည်ပါတယ်။အမေရိကန်စံတန်ဘိုးတွေကိုဒီပါတီကတန်ဘိုးမထားသေးရတော့ Republican Party ကိုနောက်တစ်ချိန်မဲပေးမှာမဟုတ်ပါဘူး။ရာဇဝတ်သားဖြစ်နေတဲ့နောက်မှာ Trump ဟာ Joe Biden ထက်ယုံကြည်စရာပိုကောင်းတယ်လို့ထင်သူတွေလည်းရှိပါတယ်။ Biden just strikes me as being fake and he's Biden ဟာထင်ရမြင်ရတွေပြောနေသူပါ။သူဘာသာသူသဘောကောင်းတဲ့အဖိုးအိုတယောက်လိုပုံဖော်ပြောဆိုပြီးတော့ဒါဟာလောက်ကျန်ဖန်တီးမှုတက်တက်ပါမယုံမသားပြောတာကြောင့်ယုံလဲမယုံပါဘူးထရန့်ကတော့ဒဲရိုးပြောတတ်တာကြောင့်နဝင်မချိုလာပေမဲ့သူကပို့ပြီးတော့မှယုံကြည်စရာကောင်းပါတယ်အချက်လက်အမှားတွေပြင်ဆင်ပြတတ်တာကြောင့်ထရန့်အနေနဲ့အခုလိုအမှုရင်ဆိုင်ရတာဖြစ်ပြီးတော့ကိုပြုသမျှဆိုဂျိုးတွေရင်ဆိုင်ရဖို့တချို့ကမျှော်လင့်ပါတယ်The way that he speaks about women, the way that he treats other countries. ယုဒမီရနေပတ်သက်ပြီးပြောဆိုထားတာတွေတခြားနိုင်ငံတွေပေါ်သူ့ရဲ့ဆက်ဆံပုံရွှေပြောင်းအခြေချလာသူတယောက်ကိုလက်ထပ်ထားတာတော့မှဒီလိုအခြေချရွှေပြောင်းလာသူတွေအပေါ်မှာထားတဲ့သူ့ရဲ့သဘောထားပြောလို့ကိုမကုန်ပါဘူး။သူပြုခဲ့သမျှသူ့စီအားလုံးပြန်လာပါလိမ့်မယ်။ဂျူရီအဖွဲ့ရဲ့ဆုံးဖြတ်ချက်ကိုထည့်သွင်းစဉ်းစားမှာမဟုတ်ဘူးလို့ပြောသူတွေလည်းရှိပါတယ်။ I'm still voting for Donald Trump. I think Donald Trump ကိုပဲမဲပေးမှာပါ။ဒီကိစ္စကြီးတစ်ခုလုံးကရည်စရာကောင်းတယ်ထင်ပါတယ်။ကိုယ်နိုင်ငံအတွက်လည်းစိတ်ထဲရှက်မိပါတယ်။ဘယ်ပါတီကိုမဲပေးမလဲဆိုတာမဆုံးဖြတ်ရသေးသူတော်တော်များများနေထိုင်တဲ့ပန်ဆယ်ဗေးနီးယားပြည်နယ်မှာတော့ဂျူရီအဖွဲ့ရဲ့ဆုံးဖြတ်ချက်ဟာထရမ့်ကိုထောက်ခံသူတွေကိုမီးထိုးပေးလိုက်တယ်လို့ဖြစ်မယ်လို့တချို့ကသုံးသပ်ပါတယ်။ I think it would be much more effective American အလုံးရင်းနဲ့ထွက်လာပြီးမဲပေးဖို့နှိုးဆွပေးတယ်လို့ဖြစ်မယ်ထင်ပါတယ်။ပြည့်ရှိကြောင်ဆုံးဖြတ်ချက်ဟာလာမယ့်ရွေးကောက်ပွဲမှာလူအများပြားထွက်ပြီးမဲပေးကြဖို့လှုံ့ဆော်တယ်လို့ဖြစ်ဖို့များမယ်ထင်ပါတယ်။ Writer Ipsos လူလူစတန်အရာစည်ရင်ပေးထားတဲ့ Republican 90ရာခိုင်နှုန်းလောက်ဟာ Trump ကိုဆက်ပြီးတော့ထောက်ခံနေကြလိမ့်မယ်လို့ဆိုပါတယ်။ကျန်တဲ့10ရာခိုင်နှုန်းကတော့ Trump ကိုမဲပေးမှာမဟုတ်ဘူးလို့ comment ထားပါတယ်ခင်ဗျာ။